Dynamic host control protocol, sorry, configuration protocol called DHCP in a better day. Chang Arigo. Now, if you don't have your body, part one in a negaro, general DHCP job of Yame. The DHCP components is the standard PODHCP server, subject beta server net. Client a blue low load, a blue communicate load as with a job of Shimpyame. Being a lab session in it, DHCP will know the buying load.Now, Lame, Tingazama, Patun in a garage, not the ACB security of John Bopiame, being rate the ACB lay agent, being high ability to the ACB, Ferova cluster in John Bopiame, being at the Etaba John and Anongo, lip session in testing domain. Tabi, you know, general, case study question, eh? Doctor, you know, okay, general, we put one in it. General, what is the ACB? What is the ACB? Dynamic host configuration protocol.Is the client or server protocol that automatically provides an internet protocol IP host with its IP address and other related configuration information such as the SANET MAX and default gateway. ဒါကတော့ DHCP နဲ့ပတ်သက်တဲ့ definition မှာဒီ definition အပြင်တခြားဒါနဲ့အလားတဏတူတဲ့တန်တူကြောင်းကွယ် definition တွေပဲကျွန်တော် online မှာရှာဖွေတွေ့ရှိနိုင်ပါတယ်။ဒါကျွန်တော်ဒါပေမဲ့ဘယ်လိုပဲဘယ်သူတွေဘယ်လိုပဲအသေးအပြည့်ဖွေဖွေDHCP ဆိုတာကတော့ IP address နဲ့ IP address ရဲ့ဒီ subnet mask တွေအကြောင်း sorry subnet mask တွေ default gateway တွေကို admin ဆိုတာကိုယ်တိုင် network device ကိုခေါ်တယ်ဒီ network ပေါ်မှာ network access ရရှိတဲ့ဒီ iPhone ပဲဖြစ် iPad ဖြစ် tablet ပဲဖြစ် computer ပဲဖြစ် printer ပဲဖြစ်ဒီ network printer ပေါ့နော်ဒီ network printer ပဲဖြစ်ဒီအရာအားလုံးပေါ်မှာIP address ကို admin ဆိုတာကိုယ်တိုင်ကသွားရောက်ပြီးတော့ manually ကိုယ်တိုင်ကိုကြသတ်မှတ်ပေးကြမလို့ပဲနဲ့ value ကိုလျှောက် ID admin ကိုစားသွားပြီးတော့ဒီသတ်မှတ်ပေးတဲ့ service တွေကို offer ပေးတဲ့ protocol တစ်ခုဖြစ်တယ်เนาะ okay DHCP ဒါမရှိဘူးဆိုရင်ကျွန်တော်တို့က computer တွေအားလုံးကိုဒီ network device အားလုံးကို IP သတ်မှတ်ပေးရမယ်ကိုတက်မှတ်လိုက်တဲ့ IP တိုင်းကိုရဲ့ documentation လုပ်ပေးရမယ်ပြီးရင်တစ်ခုနှစ်ခုလည်း IP address မတူညီအောင်ပေးရမယ်အဲ့ဒါကျွန်တော် documentation ကိုဒီ paper rights လုပ်ပေးရလိမ့်မယ် okay အဲ့မျိုးက computer အနေနဲ့ဆိုပြဿနာမရှိမယ် computer အများပြားဖြစ်လာမယ် network device တွေများလာမယ်ဆိုရင်ကျွန်တော်ဒါကို admin တယောက်အနေနဲ့ handle လုပ်ဖို့အတွက်ခရင်သွားလိမ့်မယ်အဲ့ဒါကျွန်တော်ဒီ protocol အသုံးပြုပြီးတော့ admin ကိုစား IP address နဲ့ပတ်သက်တဲ့ information တွေကိုcommunication လုပ်ပြီးတော့ protocol ကို DHCP လို့ခေါ်တယ်။ကျွန်တော်ဒီ networking သဘောတရားရ networking ဒီအခြေခံသဘောတရားရ DHCP ပတ်သက်ပြီးသိရမှာ DHCP ဆိုတာ user data gain protocol လို့ခေါ်တဲ့ UDP ဖြစ်တယ်။ပြီးတော့သူဟာ server side မှာ port number 67နဲ့အလုံးလုံးမှာဖြစ်ပြီးတော့ client side မှာတော့ port number 68နဲ့အလုံးလုံးမှာဖြစ်ပါတယ်။ Okay ဒါဆိုရင်ကျွန်တော်တို့ DHCP component အကြောင်းကိုပြောရအောင်DHCP components ဆိုတာပါလေ DHCP service ရှိမယ် DHCP client ရှိမယ် DHCP communication protocol ဆိုတာရှိမယ် Okay DHCP service ဆိုတာပါလေ DHCP service ဆိုတော့ဒီ client နေ client လို့ဆိုတာကွန်ပျူတာလည်းဖြစ်နိုင်တယ်ဒီ tablet လေးလည်းဖြစ်နိုင်တယ်ဒါ mobile phone တစ်ခုလည်းဖြစ်နိုင်တယ်ဒီ phone တွေက DHCP IP configuration setting လို့ခေါ်တဲ့ IP address subnet mask default gateway ပြီးတော့ DNSaddress okay ဒါတွေနဲ့ပတ်သက်တဲ့ service request တွေကိုမဟုတ်ဒီကျွန်တော်ပြောနေတာဒီ client တခုမှာတခုနှစ်ခုအခြေဆက်မှုရဖို့အတွက် IP address လို့လဲသူတို့ဒီ internet ကိုတုံးပြဖို့အတွက် internet gateway ရဲ့ IP ထည့်ပေးရမယ်ပြီးရင် DNS server address ထည့်ပေးရမယ်ဒါတွေအားလုံးကိုကျွန်တော်အချင်းချင်းနေ TCP IP transmission control protocol internet protocol ကိုခေါ်တဲ့ protocol ကိုခေါ်တဲ့ TCP IPconfiguration setting လို့ခေါ်တယ်။ဒါနဲ့ပတ်သက်တဲ့ information တွေကိုဒါနဲ့ပတ်သက်တဲ့ service တွေ request လုပ်မဲ့ client ဒီ client တွေကိုဒါတွေ response ပြန်ပေးတဲ့ service ကို DHCP service လို့ခေါ်တယ်။ DHCP client okay DHCP client ဆိုတာကတော့
ကျွန်တော်ခဏမှပြောခဲ့တဲ့ TCP IP configuration setting နဲ့ပတ်သက်တဲ့ information တွေကို request လုပ်တဲ့ request လုပ်တဲ့ device ကို client လို့ DHCP client လို့ခေါ်တယ်အဲ့ဒီ request လုပ်တဲ့ request ကိုစာပြပေးတာ DHCP server လို့ခေါ်တယ်ဒီ DHCP server ကို request ကိုလုပ်တာ client ကိုခေါ်တယ်เนาะ okay အဲ့ဒီ DHCP server ကို request လုပ်လိုက်တဲ့ client က DHCP server ဆီကနေဒီ server ကိုလက်ခံရရှိမယ် okay အဲ့တော့နောက်တနည်းကျွန်တော်ဒီ DHCP server request လုပ်တာကို client ကိုခေါ်တော့ဒီ server ကိုလက်ခံရယူသူကလည်း client လို့ခေါ်တယ် okay ဒါတွင် DHCP server communication protocol ဆိုတာပါလဲ DHCP server communication protocol ဆိုတာကဒီခဏတော့ server ကို request လုပ်တဲ့ client နဲ့ server ကို offer ပေးတဲ့ဒီ server တို့နှစ်ခုကြားမှာအလုပ်လုပ်မဲ့ sequence တစ်ခု format တစ်ခုပေါ့နော်အဲဒီနှစ်ခုကြားကတော့ဒီ client နဲ့ service ကဘယ်လို IP information နဲ့ဘယ်လိုတောင်းခံလဲဘယ်လို request လုပ်လဲဘယ်လိုရယူကြလဲဒါနဲ့ပတ်သက်တဲ့ protocol တွေကို DHCP communication protocol လို့ခေါ်တယ်ဒါတွေက DHCP ရဲ့ component တွေဖြစ်တယ်နောက်တစ်ခုကတော့ DHCP standards DHCP standards ဆိုတာ dynamic allocation automatic allocationmanual allocation okay ဒီတော့ channel okay ဒါဒါဆိုရင် dynamic allocation ကဘာကိုပြောတာလဲဆိုတော့ကျွန်တော်ဒီ IP address ပေါ့ဒီ client computer ကိုကျွန်တော်ချပေးမယ် IP ဒါကျွန်တော်ဒီ admin တောင်းနေတဲ့တတ်မှတ်လာတဲ့ဒီ IP range ပြောချင်နောက်တစ်မျိုးခေါ်ချင်တာဒီ server ရဲ့ဒီ IP scope ပေါ့နော်တတ်မှတ်ထားတဲ့ဒီတတ်မှတ်ထားတဲ့ဒီ IP scope အတွင်းမှာIP address တွေကိုလက်ခံရဒီ IP တွေသတ်မှတ်ပြီးတဲ့ allocation ကို dynamic allocation လို့ခေါ်တယ်။ဒီသတ်မှတ်တဲ့ scope တွေမှာရှိတဲ့ဥပမာထားပါတော့192.168.100နဲ့200လို့ပေးထားမယ်။ဒီ jar ရတဲ့100ကနေ200ဒီ jar မှာရှိတဲ့ IP address ကိုပဲ client တွေကလက်ခံရရှိလိမ့်မယ်။ပြီးတော့အဲဒီလက်ခံရရှိလိုက်တဲ့ IP address တိုင်းဟာ lease လို့ခေါ်တယ်။ကျွန်တော်တို့ဒါအသေးပေးရတာမဟုတ်ဘူးနော်။ client တာပဲ banner ရဲ့ဒါမှမဟုတ် banner ရဲ့ဒါမှမဟုတ်ဘလောက်အော်ဝါအတိပဲဒါကိုကျွန်တော်တို့ကပေးထားရတာဒါပြီးရင်ဒီ IP address က expire ဖြစ်သွားပြီအကဲထပ်ပြီးတော့ကျွန်တော်က DHCP ဒီ lease time ကို extension renewal လုပ်မယ်ဆိုရင်နောက်ထပ် IP အတိတစ်ခုကိုထပ်မံရရှိနိုင်မယ်ဒီ client ကိုဒီ IP တစ်ခုတည်းလို့ကျွန်တော်ကအတိပေးထားတာမဟုတ်ဘူးဒီ client IP ကဒီသတ်မှတ်တဲ့အချိန်ကလုံးဝအပြောင်းလဲသွားနိုင်တယ်အခြားနံပါတ်အတိတစ်ခုလည်းဖြစ်နိုင်တယ်ပြီးတော့ဒီပေးလိုက်တဲ့ IP address ကလည်းသတ်မှတ်တဲ့ range ဒီ scope အတွင်းမှာပဲဖြစ်ရမယ်အဲ့ဒါကိုကျွန်တော်တို့ကဒီ dynamic allocation ကိုခေါ်တယ် automated configuration auto allocation ကကြတော့ဒီသတ်မှတ်ထားတဲ့ scope တွေမှာပဲဖြစ်တယ်ဒါပေမဲ့ဒီ client ဟာသူ့ရဲ့ဒီ IP address ရဲ့ဒီတက်တန်းက expire မဖြစ်ဘူးအမြဲတမ်းဘယ်ချိန်မှမဆိုဒီ IP address သူကရလိမ့်မယ်ဒါပေမဲ့သူကသတ်မှတ်ထားတဲ့ scope တွေမှာပဲဖြစ်လိမ့်မယ်တခြား address တွေတော့မဟုတ်တော့ဘူးဒီ temp address scope တင်မှာပဲသူကရရှိတယ်ဒါပေမဲ့သူ့ရဲ့တက်တန်က expire မဖြစ်ဘူး okay manual လို့ဒါပေမဲ့ဒီ automatic allocation နဲ့ dynamic allocation ကတိတ်ပြီးတော့ဘယ်သူပါပဲဒီ IP address ပဲဖြစ်ရမယ်လို့အမင်ကသတ်မှတ်ပြီးတာမဟုတ်ဘူး DHCP ကဒီ server ပေးတဲ့ IP address ဖြစ်ရလိမ့်မယ်ဒါပေမဲ့ dynamic ကကြတော့ကုန်ဆုံးမဲ့တက်တန်ရှိတယ် scope တင်မှာပဲဖြစ်တယ် automatic ကကြတော့ကုန်ဆုံးမဲ့တက်တန်က expire မရှိဘူးဒါပေမဲ့ scope တင်မှာပဲဖြစ်တယ်ဒါပေမဲ့ IP address ကိုပဲပေးပါလို့အတိအကျသတ်မှတ်ထားခြင်းတော့မရှိဘူးပေါ့manual allocation ကြတော့အပေါ်ကနှစ်ခုနဲ့စကျင်ပဲသူကဒီ scope တင်းမှာလည်းဖြစ်နိုင်တယ်ဒါမှ scope ရဲ့ scope တင်းမှာမဟုတ်တဲ့ IP address လည်းဖြစ်နိုင်တယ်ဒါပေမဲ့သူက IP address ကဒီ computer တော့မဟုတ်ဒီ PC ကဒီ IP ပဲအမြဲတမ်းဖြစ်ရမယ်သူမှသူရဲ့ expire မဖြစ်ဘူးဘယ်အချိန်ဖြစ်မှာတော့ဒီ admin ကဒီ reservation လို့ခေါ်တာဆိုတော့ဒါကိုပြောချင်တာဒီ HTTP reservation လို့ကျွန်တော်ပြောရတယ် reservation တက်မှတ်ပြတာတဲ့ address ကိုကျွန်တော်ကဒါကိုဖြုတ်လိုက်ပြီးဖြုတ်လိုက်မှလာတယ်ဒီ IP address ကဟိုမှာဖြစ်တော့ဘူးဒီ address မှာပေးထားတဲ့ IP address ကပျောက် expire ဖြစ်လိမ့်မယ် admin ကမဖြုတ်မချင်းတော့သူကရှိနေမယ်ဒါပေမဲ့သူက scope တွင်ကဖြစ်ရင်ဖြစ်မယ်ဒါမှမဟုတ် scope ရဲ့ပြင်ပရဲ့ဖြစ်ရင်ဖြစ်မယ်ဒါပေမဲ့သူ့အတွက်ကတော့ဒီ IP address ကအမြဲတမ်း gain တည်ပဲဒီဟာပဲအမြဲတမ်းဖြစ်လိမ့်မယ် okay ဒါ DHCP ပတ်သက်တဲ့ standard တွေပေါ့နော် okay ဒါ DHCP ပတ်သက်တဲ့ communication နဲ့ပတ်သက်ပြီးကျွန်တော်အနည်းပြောချင်တယ်ပုံနဲ့အကြည့်ချက်လာမှာအ
Daro, so now canal bure, TACB components, yeah, now so chapter there. TACB communication protocol, a pata video, shim jarapse. So, Poma do not TACB, yaro, shishiniva, client, TACB, IB automatic baby door, IB config renew low lime, so I let you know, IB at your yalem, shishiniba. Conceal common brew into IB config, select renew low light, IB address yalem and tabe. TACB, Paya, the Isava Yale, Pajaya, the Isavao, the organization material deployment of Garo, the IME address, Yala, Tabe, Tame, A Naukama, decline as Sava, Balu, Lono Jale, Sula, Chanago, Tanodi Machine Jama. Parama on the net, decline anima, Kumura Sapila, the net, client here, therefore, IME address go automated. Automatic and here, Tara, and not to know how to study in a piano yet, and Yazoo are default up automatic. Tired warrior, come now, pull like that, no one chases like this one, come now, you poop, silly, keep you never chase a die, never condition a she there. She done a client, I mean address Yashi would well, request loma. By request, there's a tower to know, broadcasting or call it, broadcast loma. To bow, broadcast loma, as well, DAC we discover. Pertama tu ni lah di komuna tet terlalu mah. We know mah sah ni dasar ni komuna ni lah. Beha dia di sapa IB tu tu mesti. Be pis be seka be ya dia si di sapa itu bro. Di support pin ni tu mesti. Mesti lah tu wah. Nampak tu kulo mah sih dia. Nampak device ni alam tu wah. Broadcast message tu kulo lah. Ayi broadcast message mah bahasa ni tu wah dia si di discover. DACB discover as well. To what? Palais or client to what? DA to IB configuration a pattern with spoke in I met DACB Sabaga, Petulez of your two novel to a me like that. Not to DACB request go to pull like that. No, my pull IB pull IB Arago. Never my sheet there. No more device here alone. Got like a yashi there. Tabby met. Lagian yang saya bilang di mesej itu pula cuma pula yang request kah DACB ni pada dah tua DACB sabar pade komuda tu mahu rawat apa pade di service pobi dek bisi tu kuat tau lagian yang ulai dia okay tuan lagian yang ulai dia lagian yang ulai visu apa ni tu mana di broadcast mesej pade DACB discover sabar lagian yang ulai dia. Lagian ya, we tu apa tu ye, sabar ye, tu ye, scope sama tu je, mengapa mah IP address si dia lah, tu apa je dah dia. Okay, si dia tuan ni, tu apa di sabar, client aku, TACB offer tu itu apa pula dia. TACB offer tu apa le? Ini dia mah, he ngah dia di sabar, he dia lagian ni dia, ngapa IP address si dia. Yo, the IP address mea mai, the IP address da, double gateway da, blah blah blah. The data pattern the IP information ni da le mea le mai. So the client di pull lai de. Client ah sabar pull lai de, DACB offer go. Lekan yashi de. Lekan yashi bi zulah ne, client ah palu le zulah. Palu de. Client ah DACB offer go lekan yashi bi zulah ne, tu ha DACB request do kor de, nanti broadcast message ku tu ha tahu pull lai de. Okay, A D A C B request mah pali pali. Pali pali sura. Kongda IP address guma di environment check sama kongda ni net. Ini nama D A C B IP address guma yang ada kongda ni net kalau tuah ke maybe IP address guma ngah lekhan eh. Maybe IP address Maybe I'm using a canal one the easy server of a load of it. I mean, address on a look at it. Okay, look at it. I'll do easy request load on it. Okay, the machine with the house and not to have renewable on gamma. I mean, the ship with the maybe I'm adding a brand new logo. Yeah, I'm also renew in a better day. The request is to a pool and a tower that the easy request for tower. You're a problem. I see in a client. Yeah, the easy server, but do they not the I'm not where I'm low at the house. I'm address you. No, but that day, how do you spoil of in a material server, but do that. Amat sabar, ayeng ngabe, mien ngah di sabar, mien rokasung alakkan deh. Pian deh, amir elok a,
sorry di server tu macam jangan mah IM address de si de okay si de okay ngam mah di IM address de IM address si de main tu ngam IM cha bin nai ne di ta ta ngam main cha mai IM phit de so ya tu wa ta wo respond pyan nai client lo no di cb offer so pay lai de client ne tu pay de IM go offer lou de offer sorry offer accept lou de lou bi ya nai okay main pay de this IM cb information IM information offer de nga nga ga lak khan ne cha wo tu wa cb request po lai de ပို့လိုက်တဲ့အချိန်မှာဆာဗာလည်းခဏတော့သူပေးရတဲ့ဒီကြားထဲမှာကျွန်တော်အချိန်ကွာဟာချက်ရှိတယ်လေရှိတော့ဆာဗာကချက်ချင်းသူ့ရဲ့ IP ဒီပဲတဲ့သူပြန်ကြည့်လိုက်တယ်ခဏတော့သူချပေးလိုက်တဲ့ offer ချ offer ပေးလိုက်တဲ့ IP က stay available အခုချိန်ထိ available ဖြစ်သေးလားဖြစ်နေတယ်ဆိုရင်သူက client ကို okay DHCP transmit server transmit DHCP back ဒီ pack ကိုတော့ sample လိုက်တယ် DHCP pack ဆိုတာဘာကိုပြောချင်တာလဲ DHCP pack ဆိုတာကတော့ server ကို server client ကို acknowledgement ပေးချင်တာခဏက main 5C 5 offer ပေးလိုက်တဲ့ IP ကို main accept လုပ်ရဲ့ main accept လုပ်ရဲ့အကြောင်းကို तू က client ကပို့လိုက်တယ် အေး main ပို့လိုက်တဲ့ request ကိုငါက main ကို accept လုပ်ရဲ့အကြောင်းကို main ပေးတဲ့ request တိုင်းက accept လုပ်ရဲ့အကြောင်းကိုလက်ခံလိုက်တယ် လက်ခံလိုက်တဲ့ဒီ message ထဲမှာခဏတော့သူချပေးတဲ့ IP address ကြီးပါပြီးပါပြီ အားလုံး configuration အားလုံး ပါပြီးပါပြီ ပါပြီးပါပြီ နော် ပါပြီးပါပြီ ဆိုမှဒီ client ERP test ဆိုတာဘာလဲ client ကသူချပေးလိုက်တဲ့ဟာကိုလက်ခံနေတာမဟုတ်ဘူး သူကဘာလုပ်လဲဆိုတော့ ကဲငါ့ကိုဒီ server ကတော့ဒီ IP address နဲ့ဒါကိုချပေးလိုက်ပြီဒီ IP address နဲ့ပတ်သက်တဲ့ဒီ server server 192.168. ဆိုတဲ့ IP address နဲ့ပတ်သက်တဲ့ဒီ IP address ကိုတခြား 9 ရဲ့ဒီ network တွေမှာတခြား device တွေကသုံးပြထားရင်ရှိလားမရှိလားဆိုပြီးတော့ ARP test ကိုပို့လိုက် ARP test ဆိုတာ IP ဒီ client computer မှာရှိတဲ့ network address လို့ခေါ်တယ် physical address MAC address လို့ခေါ်ရနော်ဒီ physical address နဲ့သူ့ရဲ့ physical address ကိုသူကပို့လိုက်တယ် okay ဒီ physical address နဲ့ address နဲ့ရှိတဲ့ computer က client ကဒီ IP address ကိုအသုံးပြတော့မှာဖြစ်တဲ့အကြောင်း okay ဒီ IP address ကိုတခြားအသုံးပြုထားတဲ့ device တွေဒီ network မှာရှိမယ်ဆိုရင်သူ့ရဲ့ request ကို အကြောင်းပြန်ပါဘူး သူက broadcast ကို network ကိုပို့လိုက်တယ်အေးငါဒါကဒီ IP ဖြစ်နေ 1160 တန်းဖြစ်တယ် သူ့ရဲ့ MAC address ကတာတာဖြစ်တယ်ဒါနဲ့ဒီ IP ကိုငါအသုံးပြုတော့မယ် ဒါဒီ IP ကိုအသုံးပြုထားတဲ့အခြား device တွေရှိသလားဆိုပြီးတော့ သူကဒါကို ARP test နဲ့ network တစ်ခုလုံးကို သူက ပို့လိုက်တယ် ပို့လိုက်တဲ့အချိန်မှာ တတ်မှတ်ထားတဲ့အချိန်အတွင်းမှာ ဒီ तू ပို့လိုက်တဲ့ message ကိုဘယ်တခြား network မှာရှိတဲ့ဘယ် device မှာ respond မလုပ်ဘူး ARP test ကို respond မလုပ်ဘူးဆိုရင်ဒီ client က server ခဏအောင်ပို့လိုက်တဲ့ DHCP path ထဲမှာပါတဲ့ IP address ကို तू ကလက်ခံလိုက်တယ်လက်ခံလိုက်တဲ့အတွက်ဒီ transmission က success လို့ပြောချင်တာဒီ IP address ဒီ client က DHCP ကချပြီး IP address ကိုအောင်မြင်စွာနဲ့လက်ခံရရှိသွားတယ်ဘာကြောင့် तू ARP test လုပ်ရဆိုတော့ IP conflict ဖြစ်မှာဆိုလို့ ပြောချင်တာကသူကဒီ CA server ဒီ IP ကိုချပေးလိုက်တယ်ဒါမဲ့ဒီ IP ကိုတခြား network မှာရှိတဲ့ device တွေကအသုံးပြုတိုင်းရှိမရှိဆိုပြီးတော့သူကဒါကိုသူ့ရဲ့ MAC address နဲ့သူက ARP request ကို broadcast လုပ်လိုက်တယ်။โอเคအဲ့ဒါဆိုရင်အဲ့တက်မှတ်တဲ့အချိန်တွေမှာတော့သူတက်မှတ်တဲ့အချိန်တစ်ခုအတွင်းမှာဘယ် device မှာ respond ပြန်ခဲ့ဦးစဉ်သူဟာဒီ IP address ကိုလက်ခံလုံးဝ accept လုပ်ပြီးတော့လုံးဝလက်ခံအသုံးပြုလိုက်တယ်အဲ့လိုတော့ transmission success လို့ခေါ်တယ်နော်ဖြတ်စစ်ခြင်း success လို့ခေါ်တယ်โอเคဒီမှာကျွန်တော်မြင်းအနေတိုင်းနဲ့ဆွဲထားတယ်โอเคရေးဒီနှစ်ခုပေါ့နော်ကျွန်တော်ဒီမှာ broadcast discover ကို receive ရတယ်ရပြီနော်သူမှာ IP address ကြည့်တယ် okay ငါ့မှာဒီ IP ရှိတယ်မင်းကိုပေးတယ် तू ကဒါကိုကြည့်ပြီးလက်ခံတယ် okay လက်ခံတယ်လက်ခံတဲ့အကြောင်းသူကငါမင်းဟာကိုလက်ခံရမယ်ဆိုတဲ့အကြောင်းကို request ပို့တဲ့အချိန်မှာသူ့မှာ IP ခဏတူချပေးတဲ့ IP ကတကယ် available ဖြစ်မဖြစ်သူပြန်ကြည့်တယ်လက်ရှိအခုချိန်ဒီ available ဖြစ်မဖြစ်သူကပြန်ကြည့်တယ် stay available เนาะ okay အကေးဒါ available မဖြစ်တော့ဘူးဆိုရင် तू ကဒီ transaction ကို fail ဖြစ်တဲ့အကြောင်းကို तू က acknowledge ပြန်လိုက်မယ် client side ကို okay transaction fail ဖြစ်တဲ့အကြောင်းကို client side ကို respond ပြန်လိုက်မယ် respond ပြန်လိုက်မယ်ဆိုရင် ဒီ respond ပြန်လိုက်တဲ့အချိန်မှာပဲ client ကဒီအပေါ်ကအထက်ပါဒီ process အားလုံးကို
restart ပြန်လုပ်မှာစအောင်ပြန်လုပ်မှာเนาะစအောင်ပြန်လုပ်မှာပြန်လုပ်မှာဆိုတော့သူထပ်ပြီးတော့ DHCP ဒီ broadcast ကပြန်လုပ်မယ် ပြီးရင်ဒီ IP address ကို server ARP broadcast broadcast ပို့မှာ အဲ့ဒီမှာ MAC address information တွေ ပါမယ် okay ဒီ ARP broadcast ကိုဘယ် device မှာ respond မပြန်ဘူးဆိုရင် transmission ကဆက်ဆက်ဖြစ်မယ် okay ဒါကတော့ server မှာ IP address available မဖြစ်တဲ့ခါကျရင် तू ထပ်လုပ်မယ် browser ဒီအထက်ပါ browser တိုင်းက तू restart အစအဆုံးပြန်လုပ်နိုင်မယ် okay အဲ့နောက်တစ်ခုဖြစ်တဲ့ဒီမှာ ဒီအစီအစီပြီးသွားရင်နော်ပြီးသွားပြီဒီချိန်ထိပြီးသွားပြီပေးလိုက်ပြီးလိုက်ပြီးကလိုင်ယန့်ကဒါကိုရရတာနဲ့ဒီအစီအစီဘက်ကိုရတာနဲ့ဒီ ARP respond ကိုဆိုရီ ARP test ကိုနောက်ဘက်တစ်ခုလုံး broadcast လုပ်လိုက်မယ်အဲ့ဒီခါကျရင်ဒီအကေနောက်ဘက်မှာရှိတဲ့ device တစ်ခုကတော့ဒီ client က broadcast လုပ်လိုက်တဲ့ဒီ ARP request ARP test ကို respond လုပ်ခဲ့မယ်ဆိုရင်ဒါက client နေနဲ့ all ဒီနောက်ဘက်မှာဒီ IP ကိုသုံးမှုတာတခြား device တစ်ခုရ
being transition fee ဖြစ်တဲ့ အနေနဲ့ fee ဖြစ်သွားတာပေါ့ ဖြစ်သွားတဲ့အတွက် ဒီခဏမှာ process ကို အစအဆုံး ပြန်လုပ်မယ် process ကို restart ပြန်လုပ်မယ် okay အဲ့တော့ဒါကိုကျွန်တော်ပြန်ရှင်းပြမယ် client ကကွာ network ပေါ်မှာ site ရော book အလုပ်လာနေ site client ကို ဖွင့်လိုက်ပြီဆိုရင် client က network ချိတ်ဆက်မှုရှိပြီဆိုရင် သူက DHCP ဒီ IP address ပေါ့နော် သူတခြား network မှာ ချိတ်ဆက်နိုင်တဲ့ IP address လို့လဲ လိုတဲ့အတွက်ဒီ IP address ကို request လုပ်မယ် request လုပ်ဖို့အတွက် ဒီ IP address နဲ့ပတ်သက်တဲ့ဒီ IP information နဲ့ပတ်သက်တဲ့ service တွေကို support လုပ်ပေးမယ် DHCP server ကို discover လုပ်နေတဲ့ broadcast ကိုပို့လိုက်မယ် DHCP server က ဒီ client ကပို့တဲ့ဒီ broadcast message ကိုရရှိပြီဆိုတာနဲ့ သူကသူ့ရဲ့ IP address လေးကိုကြည့်လိုက်မယ် okay server server မှာ IP IP address က available ဖြစ်မှာဆိုရင် ကဲဒီ IP address က available ဖြစ်ပါတယ်ဒီ IP address main ကပေးမယ်ဆိုရင် DHCP offer တစ်ခုကို client စီပြန်ပြီးပို့လိုက်တယ် ပို့တဲ့အချိန်မှာ client က server ကပေးတဲ့ offer ကို accept လုပ်တယ် လုပ်ပြီးရတဲ့ okay main offer က accept လက်ခံတယ်ဆိုတဲ့အကြောင်းကို DHCP request ပို့လိုက်တယ် ပို့လိုက်တဲ့အချိန်မှာ server တစ်ခါထပ်ပြီးတော့ ခဏသူချပြလိုက်တဲ့ IP တကယ် available ဖြစ်သေးလားမ ဖြစ်သေးလား ဖြတ်ကျင့်မယ် okay ဖြစ်တယ်ဆိုရင် ဒီ IP information တွေဒီ sanes mate တွေတပုတ်ခဲ့ပြီး အစရှိတဲ့ အချက်လက်တွေပါတယ် DHCP pad တစ်ခုကို client စီပို့လိုက်မယ် client ကလည်း သူ လက်ခံရရှိတဲ့ IP address ရဲ့ သူ့ရဲ့ mail address ရဲ့ကို သူက ထည့်ပြီး mail address ပေါင်ရင်တဲ့ message တစ်ခုကို ARP request တစ်ခုကို သူက network တစ်ခုလုံးကို ပြန်ပြီးတော့ broadcast ထပ်လုပ်မယ် ထပ်လုပ်တဲ့အချိန်မှာ ဒီ သူ့ရဲ့ broadcast ကို network မှာရှိတဲ့ device တစ်ခုကလား တစ်ခုက respond လုပ်လိုက်မှာဆိုရင် ဒါကို sorry တမ်းမှတ်တဲ့အချိန် response မလုပ်ဘူးဆိုရင် client ကဒီ DHCP မှာ server offer ပေးတဲ့ IP အားလုံးကို accept လုပ်လိုက်မယ် ဒါဆိုရင်ကျွန်တော်ဒီ transaction ကို success ဖြစ်တယ်လို့ ခေါ်တယ် အကယ်၍ဒါဒီ site မှာ server အတူတူစီက IP သူခဏ offer ပေးတဲ့ IP က available မဖြစ်တော့ဘူးဆိုရင် သူက DHCP transaction fee ဆိုပြီးတော့ DHCP net NAK ကို DHCP net ကို သူက ပို့လိုက်မယ် client စီပို့လိုက်မယ် အဲ့ဒီခါ client ကဒါကို လက်ခံရရှိပြီဆိုတာနဲ့ သူက process restart ဆိုတော့အစားဆုံးဒီခဏကသူလုပ်ခဲ့ဒီဘောကအစိတ်အစိတ်အားလုံးသူပြန်ပြီးလုပ်လိုက်မယ် okay ဒီ acidity လောက်လာပြီးအားလုံးအဆင်ပြေပြီ DHCP data server ရဲ့လုံးဝဒါကိုဒီ offer တစ်ခုလုံးပေးလိုက်ပြီ pad တစ်ခုလုံးပို့ပေးလိုက်တဲ့ information တွေကိုဒါပေမဲ့ သူက ဒီကြောင်ကို network တစ်ခုလုံးပေါ်ကို ARP request ကို သူစမ်းလိုက်မယ် စမ်းလိုက်ခါကျရင် network မှာရှိတဲ့ device တစ်ခုကဒါဒီ ARP test ကို respond လုပ်ခဲ့မယ်ဆိုရင် client က DHCP server offer ပြီးရဲ့ DHCP pad ကို decline လုပ်လိုက်မယ် ပြီးတော့ client ကဒါ transmission fee ဆိုပြီးတော့ DHCP ဒီသူ့ကိုဒါကို whatever process အားလုံးကို restart အစအဆုံးပြန်လုပ်လိုက်မယ် ဒါကတော့ဒီ IP config မဖြစ်အောင်ဒီကျွန်တော်ဆောင်ရှားနေဖြစ်ပါတယ် ဒါကြောင့်လည်းကျွန်တော်က IP config slash renew လို့ဆိုပြီးကျွန်တော်က client မှာရိုက်လိုက်ပြီးဆိုတာနဲ့ ချက်ချင်း IP က down လည်းမကြလာအောင် ဘာမှမကြလာဆိုတော့ဒီအထက်ပါ process တွေကို client နဲ့ server ကြမှာ ဒီ2ရဲ့ sequence like formation like အလုပ်လုပ်နေတဲ့အတွက်ကျွန်တော်ချက်ချင်း IP မရချင်းဖြစ်တယ် okay ဒီ server နေနဲ့သူအနေနဲ့ဒီ IP ချပြီးမှသူ IP သူကြည့်ရနေတယ် IP okay ရှိတယ်ဆိုမှသူထပ်ပြီးပို့ပေးတယ်ပို့ပြီး client ကသူပို့တဲ့ဟာလက်ခံတယ်လက်ခံမယ်ဆိုရင်လက်ခံကြောင်းရတော့မှတာရင်
kanao tu chi lai ai miu pyan chi de au take a bi la take chi de la okay chi de de so yin ja de ma bdu ma myu daw okay chi de de so yin da au tat pi tu a po lai de po lai client ya na da au lak khan ya shi bi ya bi ya shi bi so chin chin a thong myu de u ARB test ko tu po lai de di ARB test ko network ma shi de device ta khu ma right response ma pyan myu so ma di ha au so lak khan de twat di IP config slab renew lo ya da chin chin IP ma ja de a chang ya a la chang အဲ့ဒီပုံမှာဒီ network latency တွေဘာကြောင့်တော့နောက်မှပြောမှာ DHCP client ရဲ့ DHCP server request လောက်ဘာကြောင့်ကြာနေတာလဲအဲအဲ့ဒီအချက်တွေကဒါတော့ပတ်သူမှာကျွန်တော်ပြောပြမယ်เนาะ okay ဒါဆိုရင်ကျွန်တော်တို့ okay ဒါပြီးပါပြီအဲ့ lab session အနေနဲ့ကျွန်တော်တို့ deploy DHCP deploy DHCP ဆိုတာကျွန်တော်တို့ဒီ DHCP server ကို install လုပ်မှာเนาะ okay ကျွန်တော်အရင်ဆုံး DHCP server ကို install လုပ်မယ်ဆိုတော့ကျွန်တော် Windows server okay ပြလိုက်မယ်သုံးတာတိုင်းမှာကျွန်တော် server manager ကိုဖြည့်လိုက်မယ် server manager ကိုဖြည့်မယ်အရိုးအဖီဂျာကိုသွားမယ် Okay good next row base เนาะစကားနဲ့လေကျွန်တော် DHCP server ကိုတင်မှာဖြစ်တယ်เนาะ okay ဒါ DHCP server ကိုတင်မှာဆို add တယ် administration tool ဖြစ်တဲ့ DHCP server tool တွေကိုတခါတယ် feature ဒီနဲ့ထည့်သွင်းမယ်ပြီး next name မယ်ပတ်သက်ပြီးတော့ဆက်ဆက်ဖြစ်ပါပြီเนาะ okay ဆက်ဆက်ဖြစ်ပြီဆိုရင်ဒီမှာကျွန်တော်တို့ DHCP ပေါ်လာပြီ okay တော့ကျွန်တော် configuration လုပ်ဖို့လိုတယ်เนาะဒီမှာကျွန်တော်ဒီ creating scope เนาะ creating scope ဆိုတော့ကျွန်တော်တို့ IP address ဘယ်ကနေဘယ်လောက်အထိကို client တွေကိုသတ်မှတ်ပြီးတော့ချပေးမယ်ငါတို့ချပေးမလဲဆိုတာကိုကျွန်တော်တို့သတ်မှတ်ပေးမယ်เนาะ okay အဲ့ဒါကိုကျွန်တော် scope လို့ခေါ်တယ်ဟုတ်ကျွန်တော်ချမှတ်ပေးမယ် IP address ကိုကျွန်တော်သတ်မှတ်ပေးရမှာ။ဒီတော့ဆိုရင်ကျွန်တော် DHCP configuration လုပ်ရမယ်။လုပ်ဖို့အတွက်ကျွန်တော်ဒီမှာ DHCP ကိုဖြည့်လိုက်မယ်။ကျွန်တော် administration tool ကမှာတောင်းအောင်တောင်းနေပြလိုက်မယ်။ Okay.DHCP ကိုဖြည့်မယ်ဆာဗာရဲ့နာမည်က ad.infogate.net ဆိုတဲ့နာမည်နဲ့ပဲဒီမှာပေါ့မယ် Okay ကျွန်တော်ဒီမှာ score ကို create လုပ်မှာနျူးစကော့ Okay scope name ကို info key လို့ပဲပေးလိုက်မယ်เนาะဒါပေမဲ့ info key လို့ပဲပေးလိုက်မယ် just ကတော့ကြိုက်တာရေးနေရတယ် okay ဒါပါတော့ဒါ okay next ကျွန်တော်ဒီ172 network ပေးမယ်ကျွန်တော် 172.116.
zero dot hundred ni sa yi pi me and hundred ga 172 dot 16 dot zero dot 200 lo pi me okay di ma jano tat mat jano wa sa ba i'm using 172 dot 16 dot zero dot ta ba lo 1 to 10 8 jano ma sa ba lo number di firewall ai ip address jano da tat mat pi lo jano da chan lai de da client ne a lo 100 tat mat pi me okay da lo ko client ko organization ma shi de client ya ye to ba mu di pi lo ตั้งมาปีอย่างมาถ้าเราเลือกลงเตียงว่าตั้งมาปีได้ไหมคุยกงนั้นลงเตียงด้วยฮันจูอันนี้เนี่ยลงเตียงปีไหมโอเคโอเคถ้าตัวเอสเอสเนี่ยมาบ่โอเคแลนส์ก็เราซิสติ้งจะเราที่มาตรงเอสเอสเนี่ยมาเยสแลนส์ก็เปล่าเนาะซิสติ้งเราเปล่าจะนะบ่โอเคที่มาจะเราตัวนี้โฟร์เทมเองที่มาเอามาเปล่าเลยมั้งตัดที่วันตัวเปล่าเอามาถ้าบ่เนาะจะเนาะ ดาวโอเคดาวจะเนาะดาติดตัวบีเมลดูรูปเขียวอะไรโอเคดาสั่นเนี่ยมาเปลี่ยนจะเนาะที่มาอยู่ในคลาสฟูลแอดเดรสแบบบีเมลซิสติ้งซอรี่ซิสติ้งเนาะดาวคลาสดีคลาสฟูลแอดเดรสเนาะคลาสมาหู โอเคเอ็กซ์คลูชันอันเดียร์เปลี่ยนยังไงหรอที่เปลี่ยนยังไงก็ที่เปลี่ยนยังไงก็ที่ไอซีบีเรนเดอร์มาไปข้างนอกเปลี่ยนได้ฮันด์เรนเนี่ยได้มาไปเปลี่ยนนี่เปล่าที่กูที่ไอบีแอดเดรสกูที่ไอหนึ่งมาท้าบอกเลยเตียนเนี่ยเปลี่ยนโอเคเตียนเนี่ยเตียนอะไรเสียตัวเองกูมาช้าไปเนี่ยเตียนเนี่ยเสียเตียนเนี่ยช้าไปอ่ะช้าไปไรบ้างถ้าเราจะเราที่มา192.168.sorry 172.16.0.1.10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 .
the IP address rain is not a subset of the overall rain. No, Georgian, I cannot tell my bit of scolding my pit, scolding my PM, no, this scolding bar, IP address, PR, this scolding, I bet the IP address, you go, Chabi Nobula, Jerome, you know, Tao, San Piame, Pinja client, Rogas Lome, the Tia Tia, and Tia, let us say, the machine IP, Yamam Ho, okay. Next Lome. Tima, canal general list duration, DACB, DACB, dynamic, or locations, or IP address, or Nacharan IP, the Komuda, Domo, the Nova, the value, a TV, Ramaho, share my ADs to a telephone in an AD, share by Chavi, share join the client in renewable lower name. Get renewable low, DA Savana, DAC, Savi, the request loading machines, the IP address, Sava, Piamigo, Tame Lame, be the child, look at that, Komuda, the value, Chavi Lame, Tin Taro. I mean address ko malong nga da malong nga da lo malong lao da ma phit aw load the option khu ba no okay yes I want to configure now pyo chin da default gateway naw ma pi da ya no chan naw ma pi daw ma okay parent domain okay da tu ye domain address no info gate.net di ma khana a yin naw chan naw session ma 0.2 let shi da IMD server 0.10 tu a after PDC backup domain better backup domain controller IP เนาะ ဒီ နှစ် ခု လုံး က DNS server အော် DNS server ရှိ data ဒီ server DNS data ဒီ server DNS ဒီ server လုံးမလုပ်ရင်ဒီအားလုံးလုံးလိုက်မယ်ဒီတော့ဒါနောက်မှထည့်မယ်နောက်မှပြမယ်လောဆယ် next page နှိပ်ပါမယ် next နှိပ်ပါမယ် okay အခုကျွန်တော်တို့ configure လုပ်လိုက်တဲ့ scope ကို activate လုပ်မှာတော့ okay yes ပြလိုက်မယ် okay finish တော့ဆိုပြပါပြီဒီမှာသင် okay address pool ก็ ไป ਆ มาเนาะ ဒီ address book ကျွန်တော်ဒီ 1200 ပေးတာရယ်ဒီ 1200 အတွင်းမှာရယ် ဒီ IP ကို exclusion လုပ်မှာโอเค list
တရှိချိန်ဒီကျွန်တော်ပဲအိုင်မှာနားချလာခြင်းမရှိဘူး reservation reserve လုပ်ထားခြင်းလည်းမရှိသေးဘူး okay ဟုတ်ပြီနော်ဒါဆိုရင်နောက်တစ်ခုဖြစ်တဲ့ကျွန်တော်ဒီမှာ configuration အော် sorry config က DHCP option DHCP option ဆိုတာဘာလဲဒီ option မှာနှစ်ခုရှိတယ် scope option နဲ့ server option scope ဆိုတာခဏကကျွန်တော် create လုပ်ထားတဲ့ scope နဲ့ပတ်သက်တဲ့ option okay scope option မှာဘာရှိတယ်ကြည့်ရအောင်ဒီ scope option ကို right click နှိပ်မယ်ကျွန်တော်configure option ပြန်လုပ်မယ် okay okay ထားပါဒီမှာ server server option ဒါက scope option server option မှာကျွန်တော်ဘာမှ configure မလုပ်ရသေးဘူးဘာဖြစ်ခဏကျွန်တော် DNS server လို့ default gateway ဘာလို့ win server ဘာလို့ခုမှကျွန်တော်မလုပ်ရသေးဘူးအဲကျွန်တော်တော့ config ချပြရမယ်နော်ဘယ်လို config ချမယ်ဆို right click လေးမယ် configure option okay ဖန်ဆဲလို့သွားမယ် router router ဆိုတာပြောချင်တာ default gateway ပဲခဏပြော default gateway IP ကိုပြောချင်တာကျွန်တော်ဒီလက်ရှိကျွန်တော်ရဲ့ notebook မှာ 172.16.0.1 default gateway okay နောက်ဘူးထပ်ထည့်လို့ရတယ် 172.16.0 ဥမာထားပါတော့ကျွန်တော်ထပ်2ပေးလိုက်မယ် okay ဒီမှာ10ပေးလိုက်မယ် sorry 11ပေးလိုက်မယ် okay ဒါပါတွက်လဲဆိုတော့ဒါ thread တစ်ခုပေါ့နော်ဒီ JS ဟောတဲ့မှာမပါဘူး okay ဒီ 0.1 ကို default gateway ပေးတာ prime နေနဲ့ client နဲ့အားလုံး 0.1 ဆိုတဲ့ default gateway ချပေးလိုက်မယ်အဲ့တော့0 level ကျွန်တော်က internet line နှစ် line ရှိတယ်ဆိုတော့ okay တစ် line က down ရတယ် down ရရင်ဒီ 0.1 နဲ့ default gateway နဲ့လောက်ထားတဲ့ computer အားလုံးကဘလို့မှ internet ကိုသုံးပြရအောင်ပေါ့အဲ့ခါကျကျွန်တော်ကဘာမှလက်လောက်ဝေးစားမလို့ထွေးသွင်းဒီ server တွေကိုသွားပြီးတော့လက်ရှိ 0.1 gateway or default gateway primary ပေးတဲ့ 0.1 ကို remote client လောက်လာပြီးလိုက်လောက်လိုက်ပြီးဆိုတော့ ਨੇ apply okay ပေါ့အဲ့တော့ဆိုရင်နောက်တစ်ခါ DHCP request အားလုံးကို client နဲ့အားလုံးဒီ server က 0.11 နေနဲ့ request တို့ချပြီးလိုက်မယ်အဲ့ဒါဆိုရင် client တွေကအကုန်လုံးက internet ကို 0.11 default gateway နဲ့ထွက်ပါလိမ့်မယ် okay ဒါကတော့ဟိုကပြောချင်တာအဓိကဘာမှတော့မဟုတ်ပါဘူးဒီတိုင်းပဲ thread တစ်ခုပေါ့နော် okay ဆိုတော့ကျွန်တော် 0.1 ပဲပေးထားလိုက်မယ်နော်ဒီမှာ okay အဲ့ပြီးရင်ဒီမှာဒါကတော့ client ရဲ့ default client ရဲ့အတွက် default gateway သတ်မှတ်ပြီးတော့ okay default router default gateway sorry နောက်တစ်ခုကတိုင်း server တိုင်း server မရှိတော့မပြတော့ဘူးနော်standard option name server okay dns name server dns server okay dns server နဲ့ကျွန်တော်ခဏမှပြောတယ် 172.16.0.2 ကို dns server နဲ့ပေးမယ်เนาะ okay တခြားတစ်ခုလည်းဖြစ်နိုင်တယ်ဥပမာ google dns name လည်းကျွန်တော်ပေးလို့ရတယ်ဒါမှမဟုတ်တခြား dns server တစ်ခုလည်းပေးနိုင်တယ် dns server ကျတော့ဒီတချို့အသုံးပြုနေတဲ့ network same id network id တူတဲ့ ip address တွေတခုဖြစ်နေတယ်။ဒါကြောင့်ပြင်ပ server တွေလည်းဖြစ်နေတယ်။အဲ့တော့အဲ့လည်းပေးနိုင်တယ်။ဒါက secondary နဲ့ပေးလိုက်တာ။ Okay ဒီအားလုံးမလို့သူအဲ့တော့အဲ့နဲ့သူလုတ်လို့နေမှာ။ဒီမှာသူလုတ်လို့ရအောင်မဟုတ်ကျွန်တော်က network ချိတ်ဆက်ထားခြင်းမရှိ။အဲ့တော့အဲ့ဒီ DNS server အဲ့တော့ Google DNS server သူကသွားပြီးတော့ validating လုတ်လို့ရအောင်ပေါ့။ Okay internet ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီမှာ internet မချိတ်တာတော့ okay ဒါမှမဟုတ်ကျွန်တော် 172 network တခုပေးလိုက် 172.16.0. နောက်တစ်ခုကျွန်တော်မှာ 10 okay ဒါကိုပေးလိုက်မယ် available ဖြစ်မှာမသိဘူးဘာလို့ 0.10 ဆိုရ BTC ကိုကျွန်တော်မှာဖွင့်ရတယ်ကျွန်တော်ပိတ်ထားတယ်ပြောချင်တာတို့ network connection တော့ရှိရမှာဒီ DNS server နဲ့ပတ်သက်ပြီးဒီ DNS ဒီကိုကျွန်တော်တတ်မှတ်ပြလိုက်တဲ့ DNS server နဲ့တို့က network connection ရှိရမှာ network server မရှိတော့ကျွန်တော်လုံးလို့မရဒါမှတတ်မှတ်ပြလိုက်ဒါကိုကျွန်တော်နောက်ပြီးဒါ DNS server ကျွန်တော်စမ်းပြတဲ့ရှိလို့ okay ဒါက server option ပေါ့เนาะ server option ဆိုတာ DNS server လို့အပ်တဲ့ဒီ DNS server တို့ဒီ default gateway တို့အစားရှိတဲ့ဟာသတ်မှတ်ပြတာဖြစ်တယ် okay apply okay scope option scope option ကကျွန်တော်ခဏပြောပြပါပြီဒီမှာဒီ scope option ဆိုတာဒီမှာခဏသတ်မှတ်ပြလိုက် DNS server DNS တို့ domain name เนาะဒါက domain name ဒါက DNS server IP address okay ဒါတော့ဒီအသုံးပြုမဲ့ default gateway okay default gateway နဲ့ကျွန်တော် config လုပ်လိုက်ဟာဒီ scope option တွေတွေ့ရတယ်ဒီ scope အတွက်ဒီ option တွေကပါတယ်ဆိုရအကြောင်းကိုဒီမှာပြပေးတယ်အဲဒီအတွက် DHCP option ဆိုနှစ်ခုရှိတယ် scope option နဲ့ server option server option ဆိုတာကျွန်တော်ဒီမှာဒီ scope အတွက်အသုံးပြုမဲ့ DHCP server တွေ oh sorry ဒီအသုံးပြုမဲ့ server တွေကိုကျွန်တော် config ဒီမှာချပေးတာเนาะ scope option okay ကျွန်တော်ဒီမှာလည်း config အကုန်လုပ်လို့ရတယ်เนาะ
โอเคแต่ที่อีสาวออปชันก็เปล่านะ reservation using PHE ตัวนอกไปไหมโอเคอุจาวตัวนี้จะน้องแต่ที่เช่นนี้มาเนี่ยจะน้องว่าที่อีสาวต้องพิโรยาไปต้องพิโรเขียนมาจะน้องเนี่ยที่อีสาวจะน้องออโต้ไรส์เลิกไปยังออโต้ไรส์ไม่เลิกไปนะจะน้องต้องพิโรไม่เอาที่มาตัวเดียวจะน้องอันนี้ยังอันนี้ยังเพี้ยนแล้วโอเคอุจาวออโต้ไรส์เลิกไปเนาะออโต้ไรส์เลิกไปပြီးရင်ဒီအိစာပါစာပဲကိုကျွန်တော်ကခဏမော်တော်လိုက်ဖြစ်သွားရင်ကျွန်တော် restart လုပ်လိုက်မှာ restart လုပ်လိုက်လည်းရတယ်ဒါမှမဟုတ်တိုင်းဖိလိုက်လည်းရတယ်နော်ကဲဒီမှာခင်ဗျားတို့စိမ့်တာတွေ့ပါလိမ့်မယ်โอเคဒီမှာကျွန်တော်ဖိလိုက်ပြီโอเคဒီမှာအမှန်ချစ်နေတဲ့အစိမ်းရောင်ပေါ်လာတယ်ဒါဆိုရင်ဒီအိစာပါ authorize ဖြစ်သွားတဲ့သဘောကိုပြောချင်တာအဲ့လိုမှမဟုတ်ရင်တော့ဒီမှာခဏကျွန်တော်တို့ဒီအနီအောင်တင်ခဲ့တာကိုတွေ့ရလိမ့်မယ်နော်ဒါဆိုရင်ကျွန်တော်ဒီအိစာပါအဲ့လိုမလို့ကျွန်တော်စမ်းကြည့်အောင်โอเคจ้าตัวนี้ DACB ซาเฟก็โลกัสโหลดลายไปเนาะจน IPU ออโตเมติกไปลายอ่ะตัวนี้โลกัสก็สร้างจิเอาเนาะแล้วส่วน IP config สนะ release โหลดลายมั้ยโอเคอ่ะพี่ renew ลงมั้ยsomething wrongก็ต้องกลับไปละโอเคဒီမှာโอเคကျွန်တော် IP ကြာလာပြီ config the all ဒီမှာကျွန်တော်ခဏပြရဲဒါလက်ရှိဒီမှာ TAC server ရဲ့ဒီ DHCP client ရဲ့ IP address ပါ111เนาะကြာခဏအောင်ကဒီမှာ execution ပေးတာရှိတယ်102 sorry 102 1110ဒါဆိုရင်ဒီတရားနေ130ဒီ IP address ကိုမချပြီးဘူးဘယ်ရင်ချပြီးရဲ့111နေစပြီးချပြီးတာเนาะဒီမှာ execution အတိုင်းပဲเนาะသူကဒါသူ့ရဲ့ SNS မှာဒါသူ့ရဲ့ default gateway ဒါဒီမှာ prime media ရဲ့ serverSorry, that the A server IB, the my prime media server, the my second media server, okay? How do you be it or the my creating the A server reservation of Yame? And then the Makana. Sorry.Okay, do you yet? General, the look. Ta, general, the network guy, physical address, no?000 โอเคだねကျွန်တော်ဒီ reservation လုပ်မယ်ဆိုရင်ဒီမှာ reservation ကိုတွားမယ် right click လိုက်မယ် new reservation လုပ်မှာခဏ client pc เนาะ client windows 7ထားပါတော့ဒါ description name of the ဒါပြီးတော့ဆိုတော့ဘယ် client ကိုကျွန်တော် DHCP list ကိုပြန်ကြည့်ရင်ဒီ reservation address ကဘယ် client ကိုပြီးတာသိအောင်ကျွန်တော်ဒါ menu သတ်မှတ်ပြီးတာတော့ payment IP 0. ထားပါတော့1019ပြီးလိုက်မယ်ဆိုတော့ address 00ကျွန်တော်ကျွန်တော်ကြည့်တာလေ
8B57 เนาะ 8B57 โอเคဒီမှာခဏ address လေးစီးကြည့်လိုက်ပါဒီမှာ109 โอเคဒါသူ့ရဲ့ကျွန်တော်ဒီ address ဒါကိုဒီမှာ109ဆို client win 7ကိုပေးမှာเนาะဒါပေမဲ့ reservation ရဲ့အသစ်ဘာဖြစ်လဲအရင်အသစ်မဖြစ်သေးဘူးကြောဒီမှာတော့ I'm address renew ပြန်လုပ်ပေးရမယ်เนาะအဲ့ဒါမှာအသစ်ဖြစ်မှာreservation 109ပေးတာเนาะโอเคအဲ့ဒါကိုကျွန်တော်ဒီမှာဆမ်းမယ် office sorry sorry I'm not set okay ဘာ109နေနဲ့ရောရရှိတယ်เนาะဒါက DC reservation reservation ဆိုတာ client ရဲ့ mail address ကိုယူပြီးတော့ကျွန်တော်တို့ဒီဒီ server မှာတွားပြီးတော့ဒီ mail address နဲ့ဒီ mail address ကိုတွားပြီးတော့ထည့်ပေးရမှာဒီ mail address အသုံးပြုပြီးတော့ကိုသတ်မှတ်ခြင်းနဲ့ IP address reservation ကို reserve လုပ်ခြင်းနဲ့ IP address ကိုတွားပြီးတော့ config ချပြောခြင်းတာဒီ mail address နဲ့ client က request လုပ်လာမှာဆိုရင်ဒီ IP address ကို main ချပေးလိုက်ပါဆိုပြီးတော့ကျွန်တော်တို့ပေးလိုက်တာပြောခြင်းတာဒါကို reset လုပ်လိုက်တဲ့ဘောဖြစ်တယ် okay using PHE ဆိုတာတော့ကျွန်တော်တို့ win ကျွန်တော်ဒီအပိုင်းကိုမပြတော့ကျွန်တော်နောက်လာမဲ့ WDS window deployment service သင်ခန်းစာနဲ့တွဲရေးပြလိုက်မယ်အစားအသောက်ပြောက်စင်တာဒါပေမဲ့အဲ့ဒါနဲ့ပြန်ပို့ပို့ပြီးတော့တိတာမယ်လို့ထင်တော့အပြည့်တော့ပြောချင်တော့ကျွန်တော်တို့မှာကွန်ပျူတာတွေအများကြီးတခုအလုံးတရာအောင်ရှိတယ်အဲ့ဒါကိုတလုံးချင်းလိုက် install မလုပ်တော့ဘူးတလုံးချင်းကိုကို CDA ထည့်ပြီး install လုပ်မဲ့အစား network ပေါ်ကနေ boot လုပ်မယ် network ပေါ် boot လုပ်မယ်ဆိုရင်ကျွန်တော် server window deployment စာပြေကိုကျွန်တော်တို့ဒါကို feature ကိုကျွန်တော်တို့ဒါကိုထည့်ပေးရမယ်ပြီးရင် client တွေကကွန်ပျူတာကိုစောက်ဖွင့်လိုက်ပြီးပုံမှန် CDA ရင် boot တက်လာတဲ့ဆိုင်ဒီ CD တို့ hard disk ရင် boot တက်လာတဲ့ဆိုင်ဒီ network pool လောက်လာမယ် network pool လောက်လာပြီဆိုရင်ဒီ network ပေါ်ကနေပြီးတော့ you know DHCP request လောက်မှာဒီ client တွေက DHCP ဆိုတော့ DHCP IP ကိုရလိုက်မယ်ဒီ DHCP ကြောင့်ဒီဟာကိုဒီကောင်ကို configure ချလာမယ်ဆိုရင်ဒီကနေပြီးတော့ IP address ရလိုက်မယ် IP address ကိုအသုံးပြုပြီးတော့ဒီ window deployment service ဒီကိုတင်ထားတဲ့ server ကိုတွားပြီးတော့ connect လုပ်မယ်ပြီးရင်အဲ့ဒီ site window တွေကို install လုပ်လာရဲအဲ့ဒါလုပ်လို့ရလိုက်မယ်เนาะဒါကိုကျွန်တော်တလောက်ပဲပြောလိုက်မယ်ဒီအကြောင်းအရာမှာဒီ part 1အနေနဲ့ကျွန်တော်ဘာတွေပြောသွားလဲဆိုတော့ DHCP ဆိုတာဗာလဲ DHCP server တွေကိုနဲ့ပတ်သက်တဲ့ component တွေဖြစ်တဲ့ DHCP service ဆိုတာ DHCP service ကို support လုပ်တဲ့ server ကိုပြောချင်တာ DHCP client ဆိုတာ DHCP service ကို request လုပ်တဲ့ပြီးဒီ request လုပ်လိုက်တဲ့ DHCP service ကို accept လုပ်တဲ့ဟာကို client လို့ခေါ်တယ်ပြီးတော့ DHCP communication protocol ဆိုတာအပေါ်မှာရှိတဲ့ DHCP service နဲ့ DHCP server ကို request လုပ်ပြီး access လက်ခံတဲ့ client နေကြမှာရှိတဲ့ communication protocol တခုပြောချင်တာ DHCP standard အနေနဲ့ dynamic allocation ရှိတယ် automatic allocation ရှိတယ်ပြီးတော့ manual allocation ဆိုတာရှိတယ်နော် okay ပြီးရင် DHCP communication နဲ့ပတ်သက်ပြီးတော့communication ဆိုတာဒီ server နဲ့ client မှာဘယ်လို request တွေလုပ်လာရင် request တွေလုပ်တဲ့ခါကျရင်ဘလို့အနောက်ကွယ်မှာတို့ဘလို့အလုပ်လုပ်နေရဆိုတဲ့အကြောင်းအရာကိုရှင်းပြပေးလာဖြစ်နေပြီးတော့ကျွန်တော်ဒီ server ကိုဘလို့ install လုပ်တယ်ဒီ IP address ကိုချပေးမယ်ဒီ range code ဒီ scope ကိုဘလို့ create လုပ်တယ်ပြီးရင် DHCP server option ဖြစ်တဲ့ option ရှိတဲ့ server option နဲ့ scope option ဘလို့ configure လုပ်တယ် reservation ကိုဘလို့လုပ်တယ်ဆိုတော့ကျွန်တော်ပြောပြပေးပါဖြစ်ပါတယ်အနောက်လာမယ့်သင်ခန်းစာမှာ DHCP server နဲ့ပတ်သက်တဲ့ဒီ server နဲ့ပတ်သက်တဲ့ကျွန်တော် security ဘာနော် DHCP server မှာ advantages ဆို disadvantages ရှိတယ်ဒီ disadvantages တွေကအချက်တွေတည်းတစ်ခုဖြစ်တဲ့ဒီ advantage တစ်ခုပေါ့နော်ဒီ advantage တစ်ခုကိုနဲ့ပတ်သက်ပြီးတော့ဒီ security ဘိုင်းဆိုင်ရာ advantage တစ်ခုကိုပတ်သက်ပြီးလို့ကျွန်တော်တို့ဒါကိုဖားသိမလဲဆိုတဲ့အကြောင်းအရာကိုပြောခြင်းတယ်ပြီးရင် DHCP relay agent relay agent ဆိုတော့ဒီ network subnet တွေမတူသူရဲ့ VLAN တွေအများကြီးရှိတဲ့ network တစ်ခုမှာDHCP server client တွေ request လုပ်လာခါကျရင် DHCP server ကိုဒီ request တွေကို forward လုပ်ပေးမဲ့ agent တစ်ခုကိုပြောချင်တာ DHCP server ကကြတော့ဒီ high availability ပေါ့နော် DHCP server client တွေအရင်များလာကြရင်ဘယ်လိုလုပ်မှာလဲ DHCP server တစ်ခု down ဝင်ဘယ်လိုသွားပြီးလုပ်လို့မှာလဲဆိုတာပြောချင်တဲ့အကြောင်းအဖြစ်တယ်ပြီးရင် left test အနေနဲ့အပေါ်ကဟာဒီကျွန်တော်လုပ်ပြမယ်ပြီးရင် case study question အနေနဲ့ကျွန်တော်ဒီ part 2ကိုအဆုံးသတ်မယ်ကဲအားလုံးကျေးဇူးတင်ပါတယ်အမ်ပြီးတော့ကျေးဇူးပြုပြီးတော့ဒီဒီလိုဒီလက်ချာကို share လုပ်လို့ရတယ်ကျွန်တော် credit ပေးလို့မလို့ဘူးပြီးတော့
ကတ်တမ်းမရှိပါတော့ဒါကျွန်တော်တုံးစံတိုင်းပဲဒါကျွန်တော်ရဲ့ Facebook ပေးဒါကျွန်တော်ရဲ့ Facebook ပေးပါဒါကတော့ YouTube address ဖြစ်ပါတယ် Okay အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ